ကျွန်တော် ChatGPT ကို Christmas အကြောင်းမေးလိုက်ပါတယ် Christmas ဆိုတာကဒီဇင်ဘာ25ရက်နေ့မှာကျင်းပရပြီးတော့ယေရှုခရစ်တော်ရဲ့မွေးနေ့ဖြစ်ပြီးတော့အမှတ်ရစရာခရစ်ယာန်ဘာသာဝင်များအဓိကကျင်းပကြတဲ့ဒီပွဲတော်တစ်ခုဖြစ်ပါတယ်။ဒါပေမဲ့ Christmas ရဲ့အဓိပ္ပာယ်ကတော့လေးတတ်ပါတယ်။ချစ်ရှိမေတ္တာမျှဝေခြင်း၊ကူညီခြင်း၊မိသားစုနဲ့မိတ်ဆွေများအတူတူကအချိန်ကုန်ဆုံးခြင်းနဲ့လို့ဖြစ်ပါတယ်။အဲ့တော့ဒီအချိန် Christmas holiday ဆိုပြီးတော့အားလုံးကပျော်ရွှင်ကြပြီးတော့ဒီနေ့မှာဆူတောင်းပေးကြတယ်ဒီလူတွေတို့တယောက်တစ်ယောက်ဆူတောင်းပေးကြတဲ့နေ့ဖြစ်ပါတယ်။နောက်တစ်ခုက Christmas မှာအမှတ်တရလုပ်ကြရရှိပါတယ်။အဲ့ဒါတွေကတော့ Christmas tree ရှိမယ်။နောက်ပြီးတော့ Santa Claus ရှိမယ်။ Santa Claus ဆက်လက်ပြီးတော့လက်ဆောင်တွေယူလာပြီးတော့ကျွန်တော်တို့နေရာတော့လို့ဆိုရင်လည်းချေးလေးတွေမှာထည့်ထားပြီးတော့အဲ့မှာဘာလဲဆောင်ရလဲဆိုပြီးတော့အိမ်အမေတို့ဖေတို့လုပ်ပေးတာမျိုးတွေရှိပါတယ်။အဲ့လိုမျိုးရှိပြီးတော့ကျွန်တော်တို့ဒီဟာကိုတူဒီဟာကိုချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးတော့လက်ဆောင်ပေးရတယ်ရှိပါတယ်။ Christmas မှာကိုချစ်တဲ့လူဖြစ်စေကိုခက်တဲ့လူဖြစ်စေကိုလက်ဆောင်ပေးရပါတယ်။ဘာလို့ကျွန်တော်ကဒီကြောင်ပြောလဲဆိုတော့အခုဒီ vlog ကဒီဇင်ဘာလမှာရဖြစ်ပါတယ်။ဒီ Christmas ရာသီမှာရဖြစ်ပါတယ်။အခုဒီ vlog မှာကျွန်တော်တမင်ချင်းကျွန်တော်လည်းတော့ရင်းနှီးရဲ့တမင်ချင်းပြောင်းပါတော့။အဲ့ဒီကိုကျွန်တော်သူ့မွေးနေ့လက်ဆောင်ရောနောက်ပြီးတော့ Christmas လက်ဆောင်ရောကျွန်တော်ပုံစံပြီးမှ surprise လုပ်မှာဖြစ်ပါတယ်။အားကြောင့်ကျွန်တော်အဲ့ Christmas ကြောင်ပြောတာဖြစ်ပါတယ်ကျွန်တော်တကယ်ချင်းနာမည်ကတော့ဇွန်ကြီးလို့ခေါ်ပါတယ်။သူနဲ့ကျွန်တော်လည်းအသိရတော့ကျွန်တော်ထင်2016လောက်တည်းကသိရလိုက်တူပဲ။ကျွန်တော်မှန်းကြည့်ရတော့အဲ့လောက်ကိုရှင်းနေလို့ကျွန်တော်ခင်ရတယ်။ကျွန်တော်တို့ကားရီရူမောင်းကြတယ်ပြီးတော့သူလည်းကားဝါသနာပဲပါတယ်ကျွန်တော်လည်းကားဝါသနာပါနော်။ကျွန်တော်တို့ကားရီရူမောင်းကြတယ်ခီးထွက်ကြတယ်။နောက်ပြီးတော့အဲ့လိုအမြဲတမ်းတွေးပြကြရပေါ့။နောက်ဆုံးကျွန်တော်တို့ကားမောင်းလည်းအားရရူတောက်ကြရတယ်ဗျာ။ကျွန်တော်တို့ရုပ်ရှင်တွေတော့ကြည့်ကြရတယ်။အဲ့တော့ကျွန်တော်တို့အချင်းချင်းတယောက်ရိုင်းမိကြရပူညီကြရတယ်အဲ့လိုမျိုးမိတ်ဆွေကောင်းတွေပေါ့နော်တကယ်ချင်းကောင်းတွေပေါ့အဲ့တော့ကျွန်တော်ကလည်းသူ့ဝင်နေမှာအမှတ်ရလည်းဖြစ်အောင်တော့ဒီ Christmas ရာသီလေးဖြစ်တဲ့အတွက်ပို့ပြီးအမှတ်ရဖြစ်အောင်ဆိုပြီးတော့ကျွန်တော်ဒါလေးကိုဆွဲဖို့စီစဉ်လိုက်တာပေါ့ကျွန်တော် final ကျွန်တော်ဆိုင်ထုတ်ဖို့ရဲကျွန်တော်အချောသက် detail လေးနည်းနည်းလိုက်ဖို့ရဲပဲကြံပါတယ်။နောက်နေ့ကျရင်တော့ကျွန်တော်ပေါက်သွားသွင်းပါမယ်။ဆိုရအောင်ထားလေး plus အောင်ဒီနေ့ကတော့ Christmas Eve ဖြစ်ပါတယ်။ဒီနေ့ကတော့ကျွန်တော်ပုံစံဆွဲပြီးပကြီးပေါင်းလဲဆွဲပြီးဆိုတော့ကျွန်တော်ဒီနေ့တော့လက်ဆောင်လုပ်ပြီးပါဖြစ်ပါတယ်။တတိုင်းစတိုင်းများဒီနေ့သူ့အိမ်မှာ Christmas Eve လုပ်မှာမလို့ဆိုပြီးတော့ကျွန်တော်တို့ရောတငယ်ချင်းတွေတစ်ဖွဲ့လုံးကိုဖိတ်ထားကြတယ်။အားလုံးကသွားကြမှာဖြစ်ပါတယ်။ Hello. Hi. Hello. Love you, my guys. Evan. Come on. Christmas. Merry Christmas. Yep. Oh, thank you. Oh, thank you. Ah, Mike. Ah. Chạy. Hey. Rồi, nó bắt đầu phá lại. Chắc không phải thầy bảo. Xây dựng bộ đồ.
တောင်းပါလေပတ်တော့ပြီးတောင်းဆိုပတ်တော့ပြီးတောင်းဆို ကျွန်တော်ကဒီလိုတကယ်ချင်းမိတ်ဆွေကောင်းတွေအများကြီးရှိပါတယ်ကျွန်တော်ဒီကိုလိုခင်ကြတဲ့လူတွေအဲ့လိုမျိုးအကိုလိုအဆုံးပဲပေါ့နော်ကျွန်တော်တကယ်ချင်းတော်တော်များရှိပါတယ်ကျွန်တော်လည်းတော်တော်လေးရင်းနှီးကိုရှိကြတယ်သူတို့ကတော့ကျွန်တော်ကဒီမျိုးအမှတ်တရလေးသူတို့နဲ့ကျွန်တော်လည်းကြားရမှာရှိခင်မြင်မှုနောက်ပြီးတော့ဒီလိုတရားစင်ပေါ့နော်ဒီဟာတော့အားလုံးတမိုးထားရည်နဲ့ကျွန်တော်တို့အမှတ်တရလေးလုပ်ပေးရဖြစ်ပါတယ်အဲဒါကြောင့်မလို့ကျွန်တော်နောက်ထပ်လည်းရှေ့မှာကျွန်တော်ဒါမျိုးတွေလုပ်ဖို့လည်းကျွန်တော်စဉ်းစားထားပါတယ်ဒါကြောင့်လည်းနောက်ပြီးတော့နောက်ထပ်ဒီရှားဖို့တွေမှာဘယ်သူတွေကထပ်ပြီး surprise လုပ်ခိုင်းရမလဲဘာတွေလုပ်ခိုင်းရမလဲဘယ်သူတွေရမလဲပေါ့နော်အားလုံးကိုစောင့်ကြည့်ပြီးတော့ဒီလို vlog လေးလည်းဆက်ရဖို့ရှိပါတယ်အဲ့ဒီမှာလို့တကယ်လို့ကြည့်ရတဲ့ပေါ်ကြရဲဆိုလို့ရှိလို့ရှိရင်ကျွန်တော်ရဲ့ဒီ cycle review ဆိုတဲ့ဒီ channel လေးကို like နဲ့ subscribe လုပ်ပေးထားပါလို့တကယ်ချင်းလေးဆိုရအောင်လို့မြတ်တာရခဲ့ကြပါတယ်ကျွန်တော်တို့အားလုံးရောထပ်ပြီးတော့နောက်ထပ်ပြီးတော့ခုမှထပ်ဆုံးပါမယ်အားလုံးကိုကျေးဇူးတင်ပါတယ် Christmas ပါ Merry Christmas ပါ Happy New Year 2016ပါ Thank you ပါတတာ